2024年2月16日，中华人民共和国全国人民代表大会召开的第二次全体会议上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 ，中华人民共和国全国人民代表大会召开的第
ာဥစည်းရာရှိဒေါ်ယူသိန်းကမူရစေဝါအသေးပဲနဲ့မူရစေဝါတိုက်ဖြစ်ရေးလုပ်ငန်းများမူရစေဝါတုံးဆွဲရာခြင်းအကြောင်းရင်မူရစေဝါအမျိုးအစားများနဲ့စိုးကြိုးများကို၎င်းဒုတိယဥစည်းမှုဒေါ်မြတ်မြတ်မော်ကလူငယ်မောင်မယ်များမူရစေဝါရှောင်ကြဉ်ရမယ့်အခြေများကိုအသိပညာပေးဆွေးနွေးပြောကြားပါတယ်။ဟုတ်ကဲ့မင်္ဂလာပါရှင်။မင်္ဂလာပါရှင်။မူရစေဝါအန်ဒီအတိတ်ပဲလေးနဲ့ပေါ့နော်။မူရစေဝါတိုက်ဖြည့်ရင်းဒီလုပ်ငန်းလေးတွေကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။မူရစေဝါဆိုတာကတော့သုံးဆွဲသူတို့ဤအုံနောက်နဲ့ဘဘိုးအာယုံကျော်ကိုထိခိုက်ထုံတိုင်းမူရစေပါတယ်။နောက်စိတ်ခံစားမှုအာယုံများကိုလွဲမှားဖြစ်ပေါ်စေပြီးခန္ဓာကိုယ်ကိုတနည်းနည်းဖြင့်အန္တရာယ်ဖြစ်စေပြီးနောက်ထပ်မသုံးဆွဲရရင်မနေနိုင်အောင်ဆက်ရောကိုယ်ပါဆွဲလန်းမှုဖြစ်စေတာကိုဒါမူရစေဝါလို့ခေါ်ပါတယ်။ကမ္ဘာလူသားများဟာဘေးအန္တရာယ်အမျိုးမျိုးနဲ့ရင်ဆိုင်ကြုံတွေ့လျက်ရှိရမှာမူရစေဝါကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။နိုင်ငံတိုင်းမှာမူရစေဝါပပောက်ရေးကိုအလေးအနက်ထားတိုက်ဖြည့်ရေးအတွင်းဇွန်လ26ရက်နေ့ကိုအပြည်ပြည်ဆိုင်ရာမူရစေဝါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖြည့်ရေးနေ့အဖြစ်သတ်မှတ်ခါတိုက်ဖြည့်ဆောင်ရွက်လျက်ရှိပါတယ်။မူရစေဝါပြဿနာလို့ဆိုလိုက်တာနဲ့ရခိုင်ကဘိန်းဆိုင်ပြိုခြင်းဘိန်းပြူထုတ်လုပ်ခြင်းမှာအဓိကဖြစ်ခဲ့ပါတယ်။ဒီနေ့တိုးတက်လာတဲ့ကာလမှာတော့ကမ္ဘာမူရစေဝါပြဿနာမှာလွန်စွာရှုပ်ထွေးနေပြီဖြစ်ပါတယ်။နိုင်ငံတိုင်းမှာအကြီးမားဆုံးပြဿနာအဖြစ်ကြုံတွေ့နေရပြီဖြစ်ပါတယ်။မူရမောင်ကိုကိုင်းအဖွဲ့များကလည်းနီလန်းမျိုးစုံဖြင့်မူရစေဝါတည်ဆောင်ရောင်းဝယ်မှုများပြုလုပ်ရသည်ကိုဒါဖန်ဆီးရမည်ဖြစ်စဉ်များအရာသိရပါတယ်။မူရစေဝါတည်ဆောင်ရောင်းဝယ်မှုများမှာနိုင်ငံဖြတ်ကျော်လှူဆောင်မှုများရှိလာတဲ့အတွက်မူရစေဝါပပောက်ရေးဆောင်ရွက်လျက်ရှိရမှာအိန္ဒိယနိုင်ငံများအခြားသောနိုင်ငံများနဲ့မှာပူးပေါင်းလက်တွဲတိုက်ဖြတ်လျက်ရှိပါတယ်ရှင်။မူရစေဝါပေါ့နော်တုံ့ပြန်ရခြင်းအကြောင်းရင်းလေးကိုလည်းရှင်းပြပြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။မူရစေဝါတုံ့ဆွဲခြင်းအကြောင်းရင်းကိုလေ့လာကြည့်လိုက်ရင်ကိုယ်တိုင်စူးစမ်းလို့ရတုံ့ဆွဲခြင်းခံစားမှုအသစ်ကိုစမ်းသပ်လို့ခြင်းနောက်အပေါင်းအသင်းဆွဲဆောင်မှုကြောင့်တုံ့ဆွဲခြင်းအပန်းဖြေဖြောပြေလို့တဲ့အတွေ့တုံ့ဆွဲခြင်းငွေကြေးအစမတန်ချမ်းသာလို့ရေးသုံးဆွဲခြင်းဘဝအခေအခဲများကိုတခဏတာပြေပြောက်လို့ရေးသုံးဆွဲခြင်းနဲ့နေထိုင်တဲ့ပဝန်းကျင်ပေါ်မူတည်ပြီးသုံးဆွဲခြင်းမူရစေဝအန္တရာယ်အကြောင်းဒီအသိပညာဘူးတုတ္တနေပါမှုတို့ကြောင့်ဒါသုံးဆွဲခြင်းတို့ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်လူငယ်မောင်မယ်များပေါ့နော်မူရစေဝရှောင်ကျင်ရမယ့်အချက်တွေကတော့ပေါ့နော်လူငယ်မောင်မယ်များအနေဖြင့်ဤမမကဆိုးရွားလွန်းနဲ့ဆိုးရွားလာတဲ့ပေါ့နော်မူရစေဝါကိုအတိတရားတတိထားများနဲ့ထားပြီးတော့ရှောင်ကျင်ရမှာဖြစ်ပါတယ်မိဘများအနေဖြင့်ကလည်းမိမိတို့ရဲ့မိသားစုဘဝတာတာရရာဖြစ်ဖို့နဲ့မိမိတို့ရဲ့သားသမီးများကိုမူရစေဝါအန္တရာယ်မှာကင်းဝေးရေးကိုလည်းအစဉ်တည်ပြုကာကွယ်ရမှာဖြစ်ပါတယ်သားသမီးများရဲ့ပြောဆိုမှုပေါ့နော်၊သွားလာမှုအပေါင်းအသင်းနေနဲ့ပေါ့နော်ရှိမှုတွေကိုလည်းမျက်နှာအသွင်ပြင်ရမှာအစားပေါ့နော်လေ့လာတတိထားပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဟွာများပေါ့တုံ့ဆွဲခြင်းရှိမရှိကိုလည်းပေါ့နော်အမြဲတမ်းတတိထားပြီးတော့စောင့်ကြည့်ရမှာအပြင်ပေါ့နော်မူရစေဝါတုံ့ဆွဲနေတယ်လို့တန်တရားရှိလို့ရှိရင်ပေါ့နော်အချိန်မီတားဆီးပြုပြင်ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီသတင်းကိုမယူငဘဲကပေးပို့ထားတာပါ။